ဟာလေလုယာဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ရောက်ရှိလာတဲ့ဓမ္မမိတ်ဆွေများအားလုံးပေါ်မှာဖခင်ရဲ့ငြိမ်သက်ခြင်းတက်ရောက်ပါစေ။ online ကနေပေါ်မှာကိုးွယ်ဖို့အတွက်ပါဝင်တဲ့ညီကောင်မောင်နှမတွေကိုလည်းအထူးသဖြင့်ဒီကနေပေါ်မှာငြိမ်သက်ခြင်းရှိပါစေလို့နှုတ်ခွန်းဆက်တင်ပါတယ်။အားလုံးပေါ်မှာဖခင်သာ၍ကျေးဇူးပြုပါစေ။ဒီနေ့ဒီမှာကုန်ခဲ့တဲ့နှစ်များစွာတုန်းကပေါ့နော်ကျွန်မကိုဟာကိုပြန်ပြောမှဆန်းစစ်မိတာဖြစ်တယ်အဲ့ဒီအရာကဘာလဲဆိုရှင်ကဲတင်ချင်းဘိုင်းနဲ့ပတ်သက်ပြီးတော့မှဂျေဆုတော်ဘိုင်းနဲ့ပတ်သက်ပြီးတော့မှဆန်းစစ်မိတဲ့အရာတွေရှိတာဖြစ်တယ်ဆိုတော့ပို့ပြီးတော့မှဆန်းစစ်မိလာတဲ့လေလေကျွန်မဘယ်ထဲမှာအသက်ရှင်တယ်လဲဆိုရှင်အယောနှောထဲမှာအသက်ရှင်တယ်ဆိုတော့သိရတာဖြစ်တယ်ဆိုတော့ယောနှောတဲ့ထဲမှာပြက်ပြက်သက်သက်ကဲတင်ချင်းစွာဝေငှတဲ့ဆရာမဖြစ်ပေမဲ့ကျေးဇူးတော်စွာဘာလဲဆိုတာကိုသိပေမဲ့မသိမသာနဲ့ရောတဲ့အထဲမှာနေတော့သူတယောက်ဖြစ်တယ်ဆိုတာကိုကျွန်မကိုယ်ဟာနဲ့ကိုနားလေသဘောပေါက်လာတာဖြစ်တယ်ဆိုတော့အဲ့ဒီရဲ့ချမ်းစာကိုကြည့်မယ်ဆိုရှင်ကျွန်မအရင်ရင်ခုန်စိတ်လှုပ်ရှားခဲ့တဲ့အရာဖြစ်ပါတယ်လို့အဲ့ဒီရင်ခုန်စိတ်လှုပ်ရှားခဲ့တယ်ဆိုတော့မှဝေလဲဝေငှခဲ့တယ်အဲ့ဒီအရာကကဘာဥစ္စာအခန်းကြီး3အပိုင်ငယ်15တဲကဖြစ်တယ်ကဘာဥချံအခန်းကြီး3အပိုင်ငယ်15တဲကနေပေါ်မှာဒီမှာအထူးသဖြင့်အဲ့ဒီတဲမှာဘာဝင်နေပေါ်မှာပြောချင်တယ်လဲဆိုရှင်အိုးဖျားခင်လူသားကြဆင်းတဲ့ခါမှာဖျားရဲ့စကားကိုနားမထောင်တဲ့ခါမှာဖျားခင်ကလူကိုပြန်ပြောမှကဲဖို့အတွက်အစည်းအဝေးလုပ်တယ်ဆိုတော့မှအဲ့ဒီရဲ့ကဘာဥချံအခန်းကြီး3အပိုင်ငယ်15တဲကဟာနဲ့ကျွန်မရင်ခုန်စိတ်လှုပ်ရှားခဲ့တာဖြစ်တယ်စိတ်လှုပ်ရှားနေတဲ့ဖျားကိုလည်းကျေးဇူးတင်တယ်လူတယောက်ပျက်စီးသွားပြီဆိုရှင်ဖခင်ကကျမတို့ကိုမပစ်ထားဘဲနဲ့ကျမတို့ကိုပြန်ပြီးတော့မှကယ်ပေးတဲ့ဖခင်ဖြစ်တယ်ဆိုတော့မှအဲ့ဒီအရာပေါ်မှာကျမအရန်ဖခင်ကိုယေရှုတင်ခဲ့တာဖြစ်တယ်။ဒါမဲ့နောက်ပိုင်းမှာကျမလေ့လာရင်လေ့လာရင်နဲ့ဖခင်ကကျမကိုဖွင့်ပြလာတယ်။အဲ့ဒီဖွင့်ပြလာတဲ့အရာကဘာလဲဆိုရှင်ဒီအေဖက်ဩဝါဒစာအခန်းကြီး3အပိုင်ငယ်3-4အဲ့ဒီအထဲမှာကျမတို့ကြည့်ရအောင်လေနော်အေဖက်ဩဝါဒစာအခန်းကြီး3အပိုင်ငယ်3-4ကိုကြည့်ရအောင်ဘာပြောလဲဆိုရှင်ငါတို့သည်ဖျားခင်ရှေ့တော်၌မေတ္တာအားဖြင့်သန့်ရှင်းလေအပြစ်ကင်းလွတ်လေဖြစ်မည်အကြောင်းဤကဘာမတီးမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းရင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဖျားခင်သည်မင်္ဂလာရှိတော်မူစေတည်းဆိုရဲဒီနှုတ်ကပတ်တော်ဖြစ်တယ်ဆိုတော့ဒီရာကရှင်ပေါလုကနေပေါ်မှာရေးထားတဲ့နှုတ်ကပတ်တော်ဖြစ်တယ်ဆိုတော့ဒီတန်းမှာကျွန်မအနှစ်ကိုတွေ့ရတဲ့အခါမှာငါတို့ဒီဖျားခင်ရှေ့တော်၌မေတ္တာအားဖြင့်တန့်ရှင်းလက်အပြစ်ကင်းလို့လက်ဖြစ်မည်အကြောင်းနဲ့ကျွန်တော်တို့ဟာအပြစ်သားဖြစ်တယ်အထူးသဖြင့်အာဒမ်အားဖြင့်ကျွန်တော်ရဲ့ DNA ကပြစ်သားတွေဖြစ်တယ်ဆိုတော့ကျွန်မကဘလောက်ထိတောင်မှယူမိုက်မိတယ်လဲဆိုရှင်ဖျားခင်ဒီနေ့အာဒမ်ကိုကျွန်မပုံဖော်ကြည့်လိုက်တယ်။ဘုရားခင်ကလူကိုဖန်ဆင်းတဲ့အခါမှာတဲ့သူ့ရဲ့တဏ္ဍာန်နဲ့ညီစွာဖန်ဆင်းတယ်တဲ့။ဆိုမြေကြီးတက်ကနေပေါ်မှာဘုရားကနေပေါ်မှာမြေကြီးကိုခန္ဓာလူကိုခန္ဓာကိုဖန်ဆင်းလိုက်တဲ့အခါမှာသူ့ရဲ့နံသက်မျိုးနံဝိညာဉ်ကိုဘုရားကထည့်ပေးလိုက်တာဖြစ်တယ်။ဆိုလူဟာဘုသူ့ရဲ့တဏ္ဍာန်တော်နဲ့ပြည့်စုံတယ်လဲဆိုရှင်ဘုရားခင်ရဲ့တဏ္ဍာန်တော်နဲ့ပြည့်စုံတာဖြစ်တယ်။ဆိုဘုရားခင်ရဲ့တဏ္ဍာန်တော်နဲ့ပြည့်စုံတဲ့ဒီလူဟာကပ္ပာဥမှာအပြစ်တရားသူ့စီမှာအပြစ်မဝင်သေးခင်ဖခင်ကပြညတ်ချက်ကိုမပေးခင်ရှင်းရှင်းပြောရရင်အာဒမဖခင်ရဲ့တဏ္ဍာနဲ့ပြည့်စုံတော့မှဖြောင်းမတ်တော်သူဖြစ်တယ်အပြစ်နဲ့မသက်ဆိုင်သေးတော်သူဖြစ်တယ်ဒါမဲ့အဲ့ဒီထဲမှာမှကျွန်တော်တို့ကပ္ပာဥတန်ခန်းချင်းနဲ့အပိုင်ငယ်16လောက်ကိုခဏလေးကြည့်ရအောင်သာရဖခင်သခင်ကလည်းကောင်းမကောင်းကိုသိထွန်းရန်အပင်မှတပါထိုဥရဲ့၌ရှိသမျှတော့အပင်တို့၏အသီးကိုတင်သည်စားရသောအခွင့်ရှိ၏ထိုအပင်ဤအသီးကိုကမစားရစားသောနေ့တွင်ဧကံမှန်သေးရမည်ဟုလူကိုပြညတ်ထားတော်မူ၏တဲ့ကဲဖယားဘလောက်ထိကောင်းမြတ်တယ်လဲဆိုတော့ဒီကနေ့ဖယားကပြညတ်ထားတဲ့အရာကပြညတ်တော်ဆယ်ပါးမဟုတ်ဘူးတိနာတောင်ထိတ်မှာပေးတဲ့ဆယ်ပါးမဟုတ်သေးဘူးလူဟာအပြစ်တရားတဲ့မှာမကြဆင်းခင်မှာပင်လင်ဖြောင်းမတ်တော်သူအာဒမ်ဖြစ်နေတဲ့အချိန်မှာပင်လင်ဖယားကဥယျင်မှာရှိသမျှတော့အရာတွေကိုစားခွင့်ရှိတယ်။တခုပဲဖယားသားတာကောင်းမကောင်းတိကျွမ်းရအပင်ရအသီးကိုမစားနဲ့ပြညတ်ချက်ဟာတခုပဲဖြစ်တယ်။
Throw Pyama Totuga. Payaya the Dano, and a piece on Totuga. Pinya chat the checko, a much hope how cat as she ain't. Chamakin Sanrega. Pinya to Seva, Line I Omalaza. Gohaneko me, Pitta. Chama Athena Rima. Ganga Rima, Uma. Sorry. The Chaba that went rega. Truma, Naba Tila and Eso. Tomorrow, Male, Pinya to Seva Rigasa. Nobuma Chowya Jorigasa, Pioma Sushi, Tama Lone Bamala. A mean song Payaking at Tama Peta, that you shoot Tama Peta Toya. Go Nessa Santo to go, go near a miach law, Sure Ayaso, Tamana a young way to our be pit. Tama bear a check go to our treat the lesser. Adam down map, Pinya check the check go, chop out care, so she ain't. Adam near DNA, they got Tilla tomorrow rega. Pinya check go, sound nine mess, Red Yaga. တော့တော်ဝေးသွားပြီဖြစ်တယ်ဒါကြောင့်ခုနကတော့ငါအေးဖက်ဩဝါဒစာခန်းချစ်အပိုင်ငယ်၃လေးတဲ့မှာကျမတို့ဟာဒီအပြစ်သားတွေဟာတနေ့ကျရင်ဖယားကြီးယေရှုကိုပြန်သွားဖို့အတွက်ကျမတို့အတွက်ဖယားကြီးဘဒုကိုခွဲခံထားရတယ်လေဘဒုကိုပြင်ဆင်ထားရတယ်ဆိုတပါမတီမရှိမိကတဲ့ကနေငါရဲ့တပါတီတော်သားတော်ကို ဒီလောကအတွက်ဒီအပြစ်သားတွေအတွက်ငါစီအစေလုတ်ပေးမယ်ဆိုတာကြိုးတင်တော့မှခွဲခံထားတယ်လို့ပြောတယ်နှုတ်ကပတ်တော်ကိုကျွန်မဖတ်ရတဲ့အခါမှာအိုးကိုရောကျွန်မတို့ဒီလောက်တောင်ချစ်လားကဘာကြီးတောင်မဖန်ဆင်းသေးဘူးလူတောင်မရှိသေးဘူးတနေ့ကိုရောဖန်ဆင်းထားတဲ့လူကိုအေးဒီဥယျာဉ်ဆိုရက်ကဘာကြီးနေရာတနေ့မှာဖြစ်သလိုနေပါဆိုတော့မဟုတ်ပဲနဲ့ဒီနေ့အေးဒီဥယျာဉ်ဆိုရက် special ဥယျာဉ်ကိုလုတ်ပေးတော့မှာရှိသမျှအပင်ရဲ့အသီးကိုစားခွင့်ရှိတယ်ဆိုမှအခွင့်အာဏာအခွင့်အများကြီးပေးရတဲ့အတိုင်း Payagin Tongsure Yaga, the cool labor today. Damme ate the cool de madama, Payaga Naya Sagago, Lugo Pansin B, Naya Sagago, Eri Luga, Nimpe, Lame, Sago, Payaga, Tapin Yuta Yando Pinashe, Ananga Danda would tea that Payat at Reja, Tuchu tea after day. Titi Tina tomorrow will pump poke out today. Amen. Titi Tina to your winning will tomorrow tear pick it up today. Tomorrow, Tidaga, are you nababe tide? Lusa, are you nababe? Say, I got your pure. Lugo, that Tatawa look horrid. The Raisan go jar or that. Don't me over tide at Raja. The Raisan, the Rican, the Ridos Raya, don't me over tide. So, eight the Raisan, a Samet, thou may. Meto, amen, metum puma tabet tide. Luga jarro, are you nabba up in the bawa long? Your message and payago sharp when I know a ya. Payana Piana made that ya pen I bought a dread. Luya Tema, Payaya the Dandon, a piece of sinner, say that, winning sweat ya, she day. That don't look good, that the wallow corresa. Are you nabba mopene, quenum you bono, to build at Yaga, and on a pressy tade to build at today. That don't deny it, so you go monomam ya, online bomb machine though, Nico Monomari let him up your dinner. Gaba a she a let a now, tomorrow Luda along ha. Payago sharp with all to reach today. Bada de yate gane boma, payago, lisha jade to ripete. Payame nezo luriha, nevare. Payago sharp win a dinner tomorrow, tuya maga, pansinshin. Tomorrow go nanta tape beta de pansinshingo, pian broma shabu lu ate. Eri payago sharp widow yama. Dinner tomorrow at the tadama, yin de chin shidama today. Amen. Amen. Eri payago, masha tui machin. Tomorrow, Buwaha, Tamalon, do I let thee in bed to Amale? Te ma ti ma po. Diloka male kohaneko, Josa ya ma po. Sore kopo ma yati broma, attention game, so shame. Tomorrow, Buwaha, imatama, and a second machine in after day. Dinner Pianca, tomorrow go. Do ye nan them you, do go a two thin, I know, winning or tap it hard up to the daughter. Every winning sheet hiding Kanyade, Gaba a sheet a let, and now Lutatawa Alunga, Payago, Pian Shabu, Luate, Sago, Dinitama, Piambroma, Mimantopia, and up today. Amen. That down tomorrow at the Dadama, Piakin tomorrow go below Chitale. Piama Totu, Tanshin Totu Line, Payakin Shima, Piambroma, Tuana, and put a dread. Payaga, do yet the body to Tadogo, Gabaji, my pan sinking, going the man down, my pan sin table, pure vessel shin. Lugo rotar like that.
အဲ့ဒီကတဲ့ကနေငါရက်သားကိုမင်းတို့အတွက်ငါပေးထားပြီးသားဖြစ်တယ်ခွဲခံပြီးသားဖြစ်တယ်ဆိုမှ ရေးထားတဲ့နှုတ်ကပတ်တော်ဝိညာဉ်တော်အပြင်ရေးထားတဲ့နှုတ်ကပတ်တော်တွေ့ရတာဖြစ်တယ်ဆပရောမတ်ကျွန်မဝေငတ်တယ်အဲ့ဒီအရာကဆိုရှင်ဒီရှင်ပေါလုကိုပဲဖွင့်ပြတာမဟုတ်ပဲနဲ့တကယ်တော့ဆိုရှင်ဒီကျမ်းစာကိုကြည့်ရင်နဲ့ရှင်ပေါလုနောက်ဆုံးပိုင်းမှာရေးလာပြီနော်သူအသေးသက်ခံရတော့မယ်နော်အဆုံးပိုင်းကိုရောက်ပြီနော်အဲ့ဒီအချိန်မှာဖခင်ရဲ့ဝိညာဉ်တော်က ဖခင်ရဲ့ချီးမတော်မြတ်တာကိုအစေးသားမရှိအိတ်တုံဖာမောက်လူတွေကိုဘယ်လောက်ချစ်တယ်လဲဆိုတဲ့အရာကိုဖွင့်ချပေးတဲ့နှုတ်ကပတ်တော်တွေဖြစ်တယ်။နောက်ကကြတော့ရှင်ပေါလုကိုပဲဖွင့်ပြတာမဟုတ်ပဲနဲ့ရှင်ပေသီးကိုလည်းဖွင့်ပြထားတာဖြစ်တယ်။အဲ့ဒီအရာကရှင်ပေသီးဩဝါဒစာပထမဆုံးအခန်းကြီး1အပိုင်ငယ်17နဲ့21ကိုကျွန်တော်တို့ကြည့်ရအောင်။ရှင်ပေသီးဩဝါဒစာပထမဆုံးအခန်းကြီး1အပိုင်ငယ
ဖျားခင်ကိုယုံကြည်သောတင်တို့အဖို့ဤနောက်ဆုံးအချိန်မှာရွှေငွေအဆရှိသောဖောက်ပြန်ပျက်စီးတတ်သောဥစ္စာနှင့်တင်တို့ကိုရွေးတော်မူသည်မဟုတ်ဆက်ဖတ်ရအောင်အဘယ်ပြည့်မြတ်မရှိအညစ်အကြေးနှင့်ကင်းစင်သောတိုးတငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မြတ်နှင့်ရွေးတော်မူသည်ကိုသိမှတ်ကြလောကျွန်တော်တို့ဆက်ဖတ်မယ်ထိုခရစ်တော်ကဤကပ္ပမတိမရှိမီခံထားတော်မူခြင်းကိုခံနှင့်သည်ဖြစ်၍ ကိုယ်တော်အားဖြင့်ဖျားခင်ကိုယုံကြည်သောတင်တို့အဖို့ဤနောက်ဆုံးသောကာလ၌ထင်ရှားတော်မူပြီအာမင်ဟာလေလုယာဖျားနာမသာရေပုံကြည့်ပါစေဒါကြောင့်ကျမတို့ကိုဖျားခင်ကအော်လူသားတွေတစ်နေ့ကြာစင်းတဲ့ခါမှာလေကောင်းရင်တမန်ကိုဖန်ဆင်းပေါ်မှာကောင်းရင်တမန်အားဖြင့်ကယ်နှုတ်ခြင်းယေရှုကိုပြုမယ်ဆိုတာမဟုတ်ဘဲနဲ့သူ့ရဲ့တပါးတည်တော်သားတော်ထိုခရစ်တော်တိုးတငယ်ကဲ့သို့သော ထိုခရစ်တော်ရဲ့အသွေးတော်အားဖြင့်ရွေးနှုတ်ဖို့အတွက်ငါဟာကပ္ပမတိမရှိမီကတဲ့ကနေငါရဲ့သားကိုခွဲခံပြီးသားလို့ပြောတာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့ရဲ့အထဲမှာလုံခြုံမှုရှိဖို့လိုအပ်တာဖြစ်တယ်ကပ္ပဦးကျမ်းအခန်းကြီး35မှာမဟုတ်ဘူးလူဟာအပြစ်တရားထဲမှာကြာဆင်းသွားတဲ့အခါမှာဖယားကချက်ချင်းစီဝေးထိုင်ပြီးတော့မှလူတွေကိုမြန်မြန်ကယ်တင်မဲ့မှုကိုပြုရအောင်မိမမျိုးနယ်
ne ke tin do phaya mho pa ne lu ma cha sin kin ka de ga lu go ma phan sin kin ka de ga kpa ji go ma phan sin kin ka da lu go phan sin na ga ma tarit san ke to ma phan sin be tu ye win nyin myo go the pe ba ma ba lao jama ro go tan bo tha da le amen hallelujah phaya shin jama ro yan chit da phit de da cha she ma swa kin ka de ya ne nga ya ta go min do a twe nga tha bi da phit de lo pyo da phit de chwa ta chin no so kwe de ba le ကဘာမြေမတီစီမီကိုရိုတီတင်ကိုတီအဲ့နော်အဲ့ဒါကဘာမြေမတီစီမီကိုရိုတီတင်ကိုတီအဲ့ထက်နဲ့နဲတာဖြစ်တယ်အဲ့ထက်တင်ကိုပုံမဖော်ပေးခင်ကတည်းကနဲ့သူ့ရဲ့သားကိုပေးထားပြီးသားဖြစ်တယ်ဒါကြောင့်ဒီမြတ်တာကိုကျမတို့နားလဲခဲ့ရင်ကျမတို့အချင်းအားဖြင့်ကျမတို့ကြိုးစားမှုအားဖြင့်ကျမတို့ကောင်းတဲ့နေရာကိုရောက်နိုင်မယ်ဆိုရဲကို့အပေါ်မှာယက်တီပြီးတော့မှအသက်ရှင်ဖို့မဟုတ်ဘူးဆိုတော့
ကျေးဇူးတင်ရမှာဖြစ်တယ်။ဒါကြောင့်အော်ရဘစိတ်ကြည်ကြည်နဲ့ဖယားရှိကိုပြန်သွားရမှာဖြစ်တယ်။ကိုရောအဲ့ဒီကတဲ့ကနေကိုရောချစ်တာလား။အဲလောက်တော့ကိုရောသမီးတို့ကိုချစ်တာလား။သားတို့ကိုချစ်တာလား။ဒါဆိုရှင်ဘယ်အရာကိုကြောက်ရအောင်မလဲ။ဘလို့မျိုးနေရာမှာကျွန်တော်ကျမတို့အော်ရဘစိတ်မချီလင်းရအောင်အသက်ရှင်ရအောင်မလဲ။ဒီနေ့ယောဟန်၄ထဲမှာဖြစ်လိမ့်မယ်။ဘာပြောထားတယ်လဲဆိုရှင်တင်တော့ကိုတဲ့ငါကားတဲ့ဖယားခင်ရဲ့ရှိမှငါခမဲတော်ရှိမှငါအပြစ်မတင်ဘူးတဲ့တင်တော့ကိုအပြစ်တင်တော်သူရှိတယ်တဲ့အဲဒါကတော့မောရှိပဲဖြစ်တယ်တဲ့ဒါကြောင့်ဖယားခင်ရဲ့ဒီနေ့ယေရှုခရစ်တော်ဘုရားကကျမကိုကျမတို့ကိုအပြစ်မတင်ဘူးလို့ပြောတယ်မောရှိကပဲအပြစ်တင်မယ်လို့ပြောတာဖြစ်တယ်ခုနကတော့ကျမကိုးဝယ်နေရင်းနဲ့ဘုရားကိုရမျက်မှောက်တော်ထဲမှာဘာကိုခံစားမိတယ်လဲဆိုရှင်ကိုရောသိနာတောင်ထိတ်ပြညတ်တော်ဆယ်ပါးသွားอยู่တဲ့ချေရင်မာတာကျမရှိရင်လို့ဖေသွားနိုင်တယ်ပြညတ်တော်ဆယ်ပါးသွားอยู่တဲ့မောရှိကိုသွားอยู่တဲ့နေရာဖခင်နဲ့သွားဆုံတွေ့တဲ့နေရာကပြညတ်တော်ခေကာလမာတာဆိုရှင်တိနာတောင်ချေရင်မှာကျမတည်နိုင်တယ်တိနာတောင်ချေရင်မှာမောရှိဘဒူမမလာစေနဲ့ဒီတောင်ချေရင်မှာဘဒူမမကတ်စေနဲ့ဆိုပြီးတော့မှပြောခဲ့တာဖြစ်တယ်ဒီနေ့လက်ဝါးကားတိုင်းတရားယေရှုရဲ့ထဲမှာ
ငါသားငါသမီးတွေတင်းတို့ရဲ့ပြည့်ရှိသမျှအားလုံးတို့ငါခံပေးပြီမို့လို့ငါစီကိုလာပါဝင်လေရဲ့ပင်ပန်းတော်သူပေါင်းတို့ငါထန်တော့လာကြလို့ငါဒီချမ်းသာပေးမယ်လို့ပြောတဲ့ဖခင်ဖြစ်တယ်အာမင်အာမင်လာပါလို့ပြောတာဖြစ်တယ်သူရဲ့ခြေတော်ရင်ကိုလာခဲ့ပါလက်ဝါးကားတိုင်းအပြည့်တင်းတို့ရဲ့မှုအားလုံးငါပေးစီခဲ့ပြီပြီတင်းတို့ရဲ့ချိန်ချင်းအားလုံးကိုငါယူသွားပေးပြီပြီ တင်းတို့ခံရမယ့်အရာအလုံးကိုငါပေးဆက်ပြီးပြီလေခြေအေးပြီးပြီလေလာပါကျမတို့ကိုငါဝင်ကိုထမ်းပါငါတပိုးကိုတင်ရွေးထမ်းပါဘုရားကကျမတို့ကိုခေါ်တာဖြစ်တယ်အာမင်ဘုရားခင်ကကျမတို့အတွက်ဘယ်လောက်ဒီဒါကြောင့်ကျမတို့ဟာဒီနေ့ဂျေစုတော်တော်များများကပြောကြတယ်နော်ဂျေစုတော်ပဲအယံဟောနေတော့ပဲအစင်တင်မလဲတဲ့ကျမရှင်လုကာခရစ်ဝင်အခန်းကြီး 耶路撒庙个耶稣来的阵嘛，撒该斯个空岗啊，你知道吗？都话先叫耶，奥马巴的嘞，爱占拜嘛，把表他来嘞，说没得亚的去犹他嘞，说，哎，撒该啊，没得亚多都去的。咱们耶稣来的阵嘛，得变不得变了嘛？耶稣个少年被去的，耶稣个撒该斯个命嘛，阿得没了表达去的，所以爱用个得嘞卡嘛，把这去接来的嘞，过咯，没得亚的去犹他嘞，哎呀耶！ 理啥个？偏背没？现在都读这个嘞，奥啥都会偏背没？第一嘛嘞，第一嘛你不嘛？第一个定真再要要的，你去得嘞，个定真再要得嘞，阿门。所以这个嘞，怎么把表情的来说是？基督哈，怎么要得得的嘛？是啦比，阿门讲，哎，基督个路阿得那龙达，基督怎么要对把表背的嘞？对嘞。 ကျမတို့အတွက်ဘယ်လောက်ဒီအဖို့ခပေးခဲ့တယ်လဲကျမတို့ရဲ့အပြစ်ကြွေးကိုဘယ်လောက်ဆပ်ပေးခဲ့ပြီလဲကျမတို့အတွက်ခြေအေးပြီလဲကျမတို့ကဘယ်လောက်ဒီချစ်တယ်လဲဆိုရရကိုကျမတို့သိပြောမှာတကယ်နှလုံးသားထဲမှာယုံထားတော်သူတွေအသက်တာထဲမှာခြားနားမှုကနေရာယူလာဖြစ်တယ်လူတွေကပြောတတ်ကြတယ်အာကိုကနဲ့ကိုလဲကြိုးစားရအောင်မှာပေါ့တဲ့ကျမအဲ့လူတွေကိုပြောချင်တယ်ကိုဟာကိုလို့ပြောတဲ့ခါမှာတကူလုံးကို
မရတော့ဘူးဒီတကူလုံးမှာပင်လေဒီခြေတော့ကဘုသူ့ကိုအမိပြုရတယ်လဲဆိုရှင်မျက်လုံးကိုအမိပြုရတာဖြစ်တယ်ချမတို့တခုခုကိုပြောဖို့အတွက်တခုခုကိုလှုပ်ဆောင်ဖို့အတွက်ချမတို့ကနားကနေပေါ်မှာရှားဖို့လိုအပ်တယ်ဆိုဒီကိုအင်းကတခုတည်းမှာတော့မှအင်းကအစိတ်ပိုင်းအားလုံးဒီတခုနဲ့တခုမှီတွေ့တော့မှနေရတာဖြစ်တယ်အားရှိဖို့အတွက်အစာအိမ်ကတဲမှာအဆင်ပြေဖို့အတွက်ဖက်ဆက်ကစားပေးရတယ်ခြေပေးမဲ့အင်းကအစိတ်ပိုင်းတွေအများရှိတယ်ဆိုတခုတည်းပေါ်မှာရက်တီလို့မရဘဲနဲ့တကူလုံးပင်လင်းတခုနဲ့တခုအမိတဟဲပြူတော့မှအသက်ရှင်ရတာဖြစ်တယ်။ဒါဆိုရှင်ကျမတို့တွေကတမလွန်မဒီဟာပြီးရင်ထာဝရကာလမှာနောင်ဘဝမှာကျမတို့ဟာကျမတို့ကိုဟာနဲ့ကိုအမိပြူလို့ရနိုင်ပါမလား။ကိုဖြစ်ရင်ကိုခံမှာပေါ့ကိုဟာနဲ့ကိုရက်တီမှာပေါ့ကျမတို့ဘယ်လိုလို့ရက်တီလို့ရမလဲတကူလုံးတောင်မှဒီနေ့ကျမတို့လက်မရှိရင်အစင်မပြေတော့ဘူးမျက်စိမရှိရင်အစင်မပြေတော့ဘူးအမိတဟဲနဲ့အသက်ရှင်ရလဲဆိုရှင်ကျမတို့ဒီအမိလိုကိုလိုတာဖြစ်တယ်အာမင်အာမင်အမိအတွေ့လိုကိုလိုတာဖြစ်တယ်အဲ့ဒါကိုသဘောပေါက်ဖို့အတွက်အရန်လိုအပ်တာဖြစ်တယ်ဒါကြောင့်ရှင်ယောဟန်ခရစ်ဝင်ခန်းကြီး15ထဲမှာငါတီမှန်သောစပစ်နယ်ပင်ဖြစ်တယ်ငါခမဲတော်သည်ဥယင်ဆောင်ဖြစ်တယ်လို့ပြောထားတာဖြစ်တယ်ငါ၌တည်တဲ့ခါကြမှာတဲ့အသီးသီးရမယ်တဲ့ဆိုတော့ကျမတို့ဟာအကိုင်းစွာကိုကိုဟာကိုတည်ရမယ်အကိုင်းတည်အပင်ဆိုတော့ယေရှုတော်ဖခင်ခင်ရှေးမစွာခင်ကြတဲ့နဲ့ပြင်းစင်ထားနေတဲ့သူ့ရဲ့သားရွေးနှုတ်တဲ့သားကဲတင်တဲ့သားကျမတို့အပြစ်ကြီးအလုံးကိုဆက်ပေးတဲ့သားကျမတို့အတွက်တာဝန်ယူပေးနိုင်တဲ့ထာဝရကာလတည်တောင်တာဝန်ယူပေးနိုင်တဲ့သူ့ရဲ့သားပြင်းစင်ပေးထားတဲ့တာပေါ်မှာအခက်တွေကချိတ်ဆက်မှုမရှိခဲ့တော့ဘူးဆိုရှင်ဘလို့အသီးသီးမှလဲကာမဂုဏ်ဘလို့ချုပ်သီးမှလဲဘလို့မြတ်တာရှိပါလဲဘလို့တနာချင်းတွေလာမှလဲဒီနေ့အခက်တီသူ့ကိုသူဘတော်မှတီးလို့မရဘူးအခက်တီတီးခြင်းနဲ့ဝိညာဉ်တဘောတဲ့မှာသွားခြင်းနဲ့ကာမဂုဏ်ချုပ်သီးခြင်းနဲ့ဖခင်ရဲ့အလိုတော်တဲ့မှာတက်ရှင်ခြင်းနဲ့သူသမားကိုပေးကမ်းခြင်းနဲ့ဖခင်ရဲ့အလိုတော်နဲ့ညီခြင်းနဲ့ဆိုရှင်ဒီအခက်တီ
ဘသူရဲ့အထဲမှာချိတ်ဆက်ဖို့လိုအပ်တယ်လဲဆိုဖျားပြင်ဆင်ပေးထားတော့ဂျေစုရောဆိုရယ်ယေရှုရဲ့အထဲမှာတည်နေဖို့လိုအပ်တာဖြစ်တယ်အာမင်ဒါကြောင့်အခက်တီကိုလိုလျောက်မတီးဘူးတဲ့ဒီအຫນွယ်ကဒီအပင်ကနေပေါ်မှာစီးဆင်းပေးရတာဖြစ်တယ်ဒါမဲ့လူတွေကလေကျမလည်းဟုတ်ပါတယ်ကျမလည်းအစားတုံးကအခက်ကကိုဟာနဲ့ကိုတီးနိုင်တယ်လို့ထင်ခဲ့တာငါလည်းစူးစမ်းမှာပေါ့ငါလည်းတီးအောင်ပါလေဆိုမှကိုဟာနဲ့ကိုထင်ခဲ့တယ်ဒါမဲ့ဖခင်ကကျမကိုဓာတ်တွေကိုအများကြီးကျမကိုဖွင့်ပြပေးလာတယ်အိုးအခက်ဆိုတာလုံးဝကိုဟာနဲ့ကိုတီးလို့မရဘူးဒါကြောင့်ဖခင်ကကျမရဲ့အထဲကနေပေါ်မှာတီးပေးနေတာဖြစ်တယ်ဘာတွေလိုအပ်သေးတယ်လဲဘာလိုတယ်လဲငါခမဲတော်တီဥယင်ဆောင်ဖြစ်တော်မူ၏ခမဲတော်ကဥယင်ဆောင်ဖြစ်ပြီဆိုရှင်တင်းကိုမြေဩဇာထည့်ပေးတော်မှာဖြစ်တယ်အာမင်တင်းကိုကွဲကားပေးတော်မှာဖြစ်တယ်တင်းကိုရေလောင်းပေးတော်မှာဖြစ်တယ်ယေရှုငါကောင်းရင်ဘုံကိုတက်မယ်ငါခမဲတော်စီမှာတန်ရှင်းသောဝိညာဉ်ကိုတောင်းထားတယ်ခမဲတော်ကတန်ရှင်းသောဝိညာဉ်တော်ဆိုတဲ့အရာကိုဒီဥယျံခြံထဲမှာထည့်ပေးထားတာဖြစ်တယ်။ဝိညာဉ်တော်နဲ့တာရွတ်ပြန်တန်းနိုင်အောင်လုပ်ပေးတာဖြစ်တယ်။ဝိညာဉ်တော်နဲ့တာရွတ်တည်နိုင်အောင်လုပ်ပေးနေတာဖြစ်တယ်။ဘာတွေလိုအပ်လဲဆိုတဲ့အရာကောင်းရင်တမန်များငါတည်မှန်သောစပစ်နယ်ဖြစ်တယ်။ကောင်းရင်တမန်များတည်ဥယျံဆောင်ဖြစ်တော်မူ၏လို့မပြောဘူး။ငါခမဲတော်တည်ဥယျံဆောင်ဖြစ်တော်မူ၏။ဒါကြောင့်ငါခမဲတော်စီမှာတောင်းတဲ့အခါမှာခမဲတော်တည်တန်ရှင်းသောဝိညာဉ်တော်ကိုစေလွတ်ပေးတယ်။အာမင်Hallelujah. Hallelujah. ဒါကြောင့်ကျမတို့ရဲ့တက်တာတွေမှာယနေ့ယေရှုကောင်းဝင်ပုံကိုတက်သွားပြီမယ်။ယနေ့ကျမတို့ရဲ့အထဲမှာသန့်ရှင်းသောဝိညာဉ်တော်ဖျားဆိုရှိတဲ့အတွက်ကြောင့်ကျမတို့ဘယ်အရာကိုကြောက်ရအောင်မလဲ။ဒီအရာကိုကျမနားလည်လာတဲ့အခါမှာအော်ကိုရောယေရှုတင်လိုက်တာ။ဟိုတုန်းကဝင်ခဲ့ပါတယ်။နှစ်ကောခန်းချင်းကအပိုင်ငယ်ဆက်ခွန်ဆက်ရှိ။လူမြည်တီကခရစ်တော်၌ရှိရင်အသစ်ပြုပြင်သောတတဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပဲလူစွာခရစ်တော်ကိုယုံပြီဆိုရှင်လူအသစ်ဖြစ်တာပဲလေကျမတို့လူအသစ်ဖြစ်တယ်လေကိုယ့်နဲ့ကိုယ်သိအောင်ပါလေဒါမဲ့ဆက်ရှိကိုကြည့်တဲ့အခါမှာထိုတို့ဖြစ်သောဖယားခင်ဤတကိုးတော်အားဖြင့်ဖြစ်ကြ၏တဲ့အဲ့ဒီအပိုက်လေးကိုထိုတို့ဖြစ်သောဖယားခင်ဤတကိုးတော်အားဖြင့်ဖြစ်ကြ၏ကျမတို့ဟာခရစ်တော်ဖခင်ကဆေလွတ်ပေးတဲ့ရှင်းမဆွတ်ခင်ကတည်းကနေကျမတို့အတွက်အကျံစီရှိပါမှတကယ်ဆေလွတ်ပေးခဲ့တဲ့ယေရှုရဲ့အထဲမှာသင်ရှိပြီဆိုရှင်သင်အသစ်ဖြစ်ကိုဖြစ်ပြီ။ဟောင်းသောအရာတို့တည်ပြောင်းလဲရင်ခတ်သိမ်းသောအရာတို့တည်အသစ်ဖြစ်ကြပဲ။အဲ့ဒီအရာကကိုဟာကိုကြောင့်မဟုတ်ပဲနဲ့ဖခင်ရဲ့တကိုးတော်ကြောင့်ဖြစ်တယ်။ဖခင်ကဆက်ပြီးတာဝန်ယူတယ်။ဟိုအစာရှောင်ရက်ပြီးတာနဲ့ကျမတို့ကားငှားပြီးသွားတော့အဲ့ဒီအပိုက်ထိကျွန်တော်နားလေတယ်ဆရာမတဲ့တက္ကစီဆရာတယောက်ကဒါဆိုရှင်ယေရှုကအပြစ်လွတ်ပြီဆိုမှတော့တဲ့ကျွန်တော်တို့တွေကကျင့်စရာမလိုတော့ဘူးပေါ့တဲ့မဟုတ်ဘူးယေရှုကသင်ကိုဒီလောက်ထိချစ်ပြီးတော့မှရွေးနှုတ်ခဲ့ပြီဆိုရှင်သင်ကိုဆက်ပြီးတာဝန်မယူဘူးလို့သင်အဲ့လိုလက်ခံသလားလို့ပြောတဲ့အခါကျတော့အဲ့မှာသူကတာဝန်ယူအောင်မှာပေါ့တဲ့အဲ့ဒီယေရှုကတကိုးတော်လည်းဖြစ်တယ်သင်ကိုပြောင်းလဲစေနိုင်တယ်တင်ရတက်တာထဲမှာလုံးဝချားနာစေမယ်ဖယားကဆက်ပြီးတာဝန်ယူမယ်ဆိုတာတင်အဲ့ဒီအထိစိတ်မချဘူးလားလို့ပြောတဲ့အခါမှာအကူမှပေါက်သွားတယ်တဲ့ဟာလေလုယာဟာလေလုယာဒါကြောင့်ဖယားကကျမတို့ကိုတဝက်တပြက်နဲ့မထားခဲ့ဘဲနဲ့ရှေးဆက်မှာသူကိုယ်ရံကဥဆောင်ပေးသေးတယ်သူကိုယ်ရံကလမ်းပြပေးသေးတယ်သူရအထဲမှာကျမတို့တီးအောင်မှဖြစ်တယ်အောင်မြင်အောင်မှဖြစ်တယ်ကျွဲဝအောင်မှဖြစ်တယ်ဒီနဲ့နဲသောအရာကိုကျမသိတဲ့အခါမှာကျမရဲ့ကလေးတွေကိုသတိရှိရှိကြောင်းထားရတယ်ကျောင်းဟိုတုန်းကနဲ့ရှင်းပြရင်လမ်းဘေးကဟာရီအစားစားလို့ရကျမလည်းစားခဲ့တယ်ကိုရောသမီးဒီထဲကနေပေါ်မှာချိုးချင်ပြီးအောက်မှာချွတ်တွေရှိတယ်အဆင်မပြေတော့ဘူးကျမဖခင်ရဲ့သမီးကိုရီအထဲမှာတီးတဲ့သမီးလေးကိုရောအဖြစ်ကိုရောပြောင်းလဲစေတဲ့သမီးလေးဒီထဲမှာဝိညာဉ်တဘောချိန်ပြီဆိုရှင်ကျမရဲ့နေထိုင်မှုတွေအားလုံးလည်းချိန်ရမှာမဟုတ်ဘူးလားကိုရောယုံကြည်ခြင်းဒီထဲမှာအာမင်ဖခင်ပေါ်မှာပို့စိတ်ချလာတာဖြစ်တယ်ဒါကြောင့်ချစ်သောညီကိုမောင်တို့မများကျွန်တော်တို့ဒီနေ့သင်ဟာဘုသူ့ထဲမှာလဲသင်ကိုရွေးနှုတ်ထားတဲ့ခရစ်တော်ရဲ့အထဲမှာသင်ရှိတယ်အာမင်ခရစ်တော်ကသင်နဲ့ကျွန်တော်ကိုဆက်တာဝင်ယူအောင်မှာဖြစ်တယ်အာမင်ကျွန်တော်တို့ကကြွေဝအောင်မှာဖြစ်တယ်အာမင်အင်းကြီးကြီးတွေနဲ့နေရအောင်မှာဖြစ်တယ်သမချာလေးပြောသလိုကားသစီးပဲရှိရင်အစင်းရဲဆုံးတော့သူဆင်းရဲတော့သူကျွန်တော်ရှိအောင်မှာဖြစ်တယ်
Amen. Piaga lauti tomorrow chile. She must walk in Gadani. Tomorrow don't want a wingly toye. Nay, let it toabi. Taniama, tenanibari toabi, be session. Tamiasum we will yore. Damep di hago tama nale. Yare a quingle. Winion or pinta la de kama. Tama be me. Tama be to net toare. Makombu. Amen. Longa makombu. Popo season lad up today. A ya along a go, but do tama she the lay. Payaga tomorrow, but loud she the lay. Mapan sinking around the 2 year but loud beat happy be lay. And I go to my nale ladaka. To my longa, dinner pego, Jolana, and the queen of Piapins and get up today. Raja, go ya bina, my she did do up your bow. The tasty net, I yada, one that like dalo. Hi, boss, Rene. Tayana, one that like dalo, your bow. Amen. Twa, I am Piago Jesus in there. Now, Broma, a chain and elegy, the other job. Twa, Sabroma, that they let cantine. Every Piago, Yatare Kamali, Twa, your kind keys in Dware. Your kind keys in the Latam and Nakatore. Dwaro, Gainama, Dredo. Piaga Jamago, your kinds of gamma may be. Mame Sibu. Gate the gago yell down at Dabu Dresa theater, your kind of your lighter. Tomorrow, Kun and I told me, Gate baby. Matuanero, tomorrow now, Malakam Shiro. Shima let the tea liver to Yarore. Tabi met ye ye in Dore. Adika even giddy hortino. Payaga conger and Nanila Gorani, near your kind pig of Piandoyame. Ne hoyame, not the milo. Goro, your kind pigani boma. The migalo, the consina twella get alo. Mapianti nobulu piocera. Send it out to Mount Moodry get it. Labi doesn't have you in Chinry Tibe. Your kind of mury, your charm, my father, and up you were a young cat. Rajan Goro, my yet was on my daughter, the Mimati Dobu, so the gong sing was you, Roma, the car that done tread like it. Dumb at Longa and Nanilanga Payaga, near your kind people to Ayame. Hold on to my maid, a girl, the Mari got Boyen, Nino Begale, Lombe. Chin Longa Lupion, a quat chin tonga chinemoku. Your kind diga lalo, Boyen, let your kind diga, your kind lemon hope yamu. Benama Nilo Neyama Mamativu. Goro Bolonia, a poor poriga, your kind dima. Three a sardine, your chitwara, less Roma. Chama Piago, Miko Mabrama, Matina Cabo. Loma Matinata, Chama Zardine, Machitado, Kanzayade. Anna to what that this shishina to what Tala get it. Anna did the call citri go to Ames, and what do I like the Cajaro? Nebom Yoma, new trees or Josu Baile. New tree of Puno, your kind of new trees are Josu Vaide. New tree, Lujana, and Tamale, you never new tree to Allah. Such a bag of Matara, Wukago, Tibet, Mount Piva, Tibet, Mount Piva, so. Hey, Pago, Mount Pida Gaja, Tanya, you tell it. How to one in a set job, you tell I get at the gowns in it. Nay, Macharo, Lutina, Lamachamore. I'm going in and also Jaro, Sabi, and Lantam was out the Cajaro. Yala, and I can only like it out. Come on, the guy will pimp it or pimp it. You shoot down wing on it. Ling I out the sheet through your sit up and lava. Call like that. Nindo yet, the nap young waga, a map had lenny day. Nindo pella led any young lad that day. Nindo will never do chain or chain on the table. The road of your gajaro. That's a thing the Yatum Yahoo thing. I not thing the Nino let him a sheet. Nino what thing I not thing the other Nino Pago sheet. Through who appear at the end of the other Mapuro, the Naya Piano, Pepio Lidora. At your gaja, oh, go, go, so who pick up about it to my a theatre, through Pama's garden about it. At Diva Yakino Pioreka. Hey, Diva, do your kind what? Do your kind father, Roma? Who pick up even my main and all my main and also Diva Gonu Subroma. Throw getting things down that we have get up today. Amen. Through a let up to cheat on it. Through yet the knock on only who pull like through let only cheat on my alumni. Thou shalt, thou shalt, thou shalt. Jesus, Lord, thou say, Marty, don't I not be sucked at down by my yaw. Did it to yet the yard at Galapi to Abbey. A good below she to Abbey, so did the lot of them. He need chinkana, go yaw she to Abbey. Chimma Babin, your kind sister, a young Iota would teach you get up today. Amen. That don't degree power of your chin the lesser. Crypto or tema thing, but do less or thee yen. Malo ye was a machine over. Malo ye was a wagon of your own. And out your mobile. Maho ye was a machine. Amen. A tema that this sheet. Pian lemonia you lad up today. Chelsea repair sharp it up today. Our nearness of go on a good tea lad up today. Amen.
Now, Brahma, the not the point at three, and a Bamalu, you like double. So, Bamalu, you like, oh, to Emma Bamari Larabo, a single pillow. That's all lunch on the point. Gate got chow night, baby, man. Tomorrow, thou shalt do I out of today. Say night or Saturday night, tomorrow, to our queen will be in some bed up today. That's all Chito Niko Monoamia. Tomorrow, not your kind kissing. Payaga build and a town set though, the nigger. You kind be much, your kind lobe. Emma, to my yes, Sadi, a thin, or to my bowing get at thin noga. Nay, your kind look to get hoya lad. Your kind to go hoya, hoya ball. A change of it. That's so shame. Lara is so shame. How do let power made? Amen. That's how much you need to do a toilet, a chain than me, so I go to my beauty after that. Didn't it so you go, Mamma? Tomorrow a crypto yet, Emma, she day. Tomorrow yet, a juice are at home, Mudam Hopu. Tomorrow, Dolo Gaunum Hopu. Tomorrow yet, a poor Adama. Didn't you set the check around when I get up? A poor Adam yet, Dada Midu, Pitariga, Pinya Doseva, the Thomasins on air. Payaga, think a young loach in it, think a young Josa in it, Pinya the Yalong, do take on it to Jimpy Mapta day. Do have a Josa be Mapta day. Do have a Lope Mapta day. Dada, you shoot out your gong and bong at the Jabi that day. Dada, Dinity, your Abip, and everyone, we had enough to party.